မမျော်လင့်သည့်ပနာမအောင်ပွဲအော်တိုစကော့စနီသည်တာမန်စစ်သားတယောက်မဟုတ်ဘဲသူမတူအောင်ထူးချိုထင်ရှားသည့်စစ်သားတယောက်ဟူ၍အများကတတ်မှတ်ခဲ့ကြတော့လေသူကိုယ်သူစစ်သားတယောက်အဖြစ်စစ်ထဲဝင်ရန်ဘယ်တော့ငါမှစိတ်မကူးခဲ့ပေတို့ဖြစ်၍တခါတရံတောဖြစ်တွေ့ရ၌နှလုံးမြူးတနက်တလုံးထိုးတနက်စသည့်လက်နက်များမှတပါစစ်မှုထမ်းရန်စစ်ခေါ်ခြင်းခံရသည့်အချိန်အထိတသက်နှစ်တကူရိုင်ဖယ်တနက်ကိုလုံးဝကင်ဘူးပစ်ဖူးခြင်းမရှိခဲ့ပေထိုမှတပါဒုတိယကမ္ဘာစစ်ကြီးအတွင်းဂျာမန်စစ်သားတယောက်အဖြစ်ရှမ်းရှမ်းတောက်ကြော်ကြားခဲ့သောဩစတြေးလျနိုင်ငံသားစကော့စနီသည်စစ်ကြီးမဖြစ်မီဂျာမနီနိုင်ငံအတွင်းသို့တခါဘူးမျခြေမချခဲ့ဘူးသောအဖြစ်မှလည်းတကယ်အံ့ဩစရာပင်ဖြစ်သည်ဒီထက်ပို၍ထူးခြားဆန်းကျယ်သောအဖြစ်မှအရွယ်ရောက်သူတိုင်းစစ်ထဲမဝင်မနေရမိန့်ကြောင့်ယူနီဖောင်းဝတ်ခါရိုင်ဖယ်တနက်ကိုကင်ဆွဲခဲ့ရတော့လေဂျာမန်တပ်များကပြင်သစ်နိုင်ငံတော်ကြီးတနိုင်ငံလုံးကိုတိမ့်မိုက်ပြီးသည့်အချိန်ထိစကော့စနီသည်တနက်တစ်ချက်မျှပစ်ဖောက်ခဲ့ရခြင်းမရှိသေးသောအချက်ပင်ဖြစ်သည်။နောက်တနည်းနည်းတစ်ချိန်ချိန်တွင်အများတကာထက်ထူးထူးခြားခြားထင်ရှားကျော်ကြားလာမည်သူများအတွေ့တောင်းမိမိခဲ့စဖိုနိုင်ရဲရဲဟူသောဆိုယိုစကားရှိခဲ့သည်ဤစကားသည်အခြားသူများအတွက်မှန်ကောင်းမှန်မည်ဖြစ်တော်လဲအော်တိုစကော့စနီအတွက်မူအမားကြီးမားနေသည်ဟုဆိုရမည်ဖြစ်သည်အဘဲကြောင့်ဆိုသောတနေ့သောအခါ၌ဂျာမန်တပ်မတော်အတွင်းအသေးခံတပ်သားကျော်တယောက်အဖြစ်ထင်ပေါ်ကျော်ကြားလာမည်စကော့စနီ၏ငယ်စဉ်တောင်ကြီးကလေးဘဝသည်ဘာတစ်ခုမှထူးထူးခြားခြားမှတ်သားလောက်စရာမရှိသောကြောင့်ဖြစ်သည်ငယ်စဉ်ကစကော့စနီ၏အနေအထိုင်အပြောအဆိုအပြုမှုများသည်တာမန်အခြားသောကလေးများကဲ့သို့အေးအေးဆေးဆေးသူ့လိုငါလိုဝင်ဖြစ်သည်ဒေါသထွက်လွယ်ခြင်းစိတ်ကြီးခြင်းများလည်းမရှိလိုချင်သည့်ပစ္စည်းတစ်ခုကိုမရမချင်းနားကြီးလောက်တပူပူတစားစားလှုပ်တက်ခြင်းလည်းမရှိရွယ်တူတန်းတူအပေါင်းအသင်းများနှင့်ကစားရာတွင်လည်းဘိုးချခြင်းတစုံတစထိတ်ပေါက်ခေါင်းကွဲပြုလုပ်ခြင်းများလည်းမရှိပြောစမှတ်ပြုလောက်အောင်ထူးခြားသည့်လက္ခဏာဟူ၍ဘာဆိုဘာတစ်ခုမှမရှိခဲ့စကော့စနီဘိုးဘွားမိဘများနှင့်ဆွေမျိုးအစဉ်အဆက်များသည်ဘော်တစ်ပင်လယ်ကမ်းခြေရှိပိုမာရေးနီးယားပြည်နယ်အရှေ့ပိုင်းစကော့စင်စင်ရွာကလေးမှဖြစ်ကြသည်စကော့စင်စင်ရွာကလေးကိုအကြောင်းပြု၍သူ့မိဘများကသူ့ကိုစကော့စနီဟူ၍အမည်ပေးခဲ့ခြင်းဖြစ်သည်အရွယ်ရောက်လာချိန်တွင်စစ်သားတယောက်ဖြစ်လာသောစကော့စနီအတွက်ဘာမျိုးဘိုးတူဟုပြောเสียဟူ၍လဲတစ်ချက်သာလည်းရှိသည်ဤဒီမှာအခြားမဟုတ်သူမိခင်ဘက်မှဘိုးစဉ်ပေါင်ဆက်ယောက်ျားမှန်သမျှတယောက်မကျန်စစ်မှုထမ်းခဲ့ကြခြင်းဖြစ်သည်သူတို့တို့တွေသည်တာတာလူမျိုးများနှင့်၎င်းတူရကီလူမျိုးများနှင့်၎င်းခေအဆက်ဆက်ဖြစ်ပွားခဲ့သောစစ်ပွဲများတွင်ပါဝင်တိုက်ခိုက်ခဲ့ကြကုသူများသာဖြစ်သည်စကော့စနီမိဘများသည်စကော့စနီအားမမွေးဖွားမိပြီကပင်ဗီယက်နာမ်မျိုးတို့ပြောင်းရွှေ့၍အခြေစိုက်ကတင်တောင်းတင့်တယ်နေထိုင်လာခဲ့ကြသည်ထို့သောစကော့စနီအားမွေးဖွားပြီးသည့်နောက်ပိုင်းတွင်အော်စတြေးလျနိုင်ငံတဝန်းလုံးစီးပွားပြက်ကပ်ဆိုက်လာခဲ့သဖြင့်စကော့စနီမှာငယ်စဉ်ကအတော်ကလေးဆင်းဆင်းရဲရဲနေထိုင်ခဲ့ရသည်မြင်းမြတ်ဆင်းရဲခဲ့ပါသည်နည်းဟုမူသူအသက်15နှစ်အရွယ်မှထောဘတ်အစ်စ်ကိုပထမဆုံးအချိန်စားဘူးသည့်အထိဖြစ်ခဲ့ရသည်ဟုတ်ပါတယ်ကျွန်တော်အသက်15နှစ်ကြာမှထောဘတ်အစ်စ်ကိုစားခဲ့ရပါတယ်အဲ့ဒီတုန်းကကျွန်တော်အဖေကကျွန်တော်ကိုပြောတဲ့စကားတစ်ခုကောင်းကောင်းမှတ်မိနေပါသေးတယ်အဖေကလောကမှာပစ္စည်းဥစ္စာမပြည့်စုံလို့ဘာမှပူပန်စရာမလိုဘူးကြာကြာနာနာစီးစိမ်နဲ့နေခြင်းနဲ့အကျင့်မရှိလို့ပိုလို့တောင်ကောင်းသေးတယ်လို့ပြောပါတယ်တကယ်လဲသူပြောတဲ့အတိုင်းမှန်နေပါတယ်ထောဘတ်အစ်စ်ကိုပထမဆုံးအချိန်စားဘူးခဲ့စဉ်ကသူ့အဖေပေးခဲ့သောဘဝသင်ခန်းစာကိုပထမဆုံးအချိန်ကျားနာလက်ခံခဲ့ရပုံနဲ့ပတ်သက်၍စကော့စနီကအထက်ပါအတိုင်းအမတ်တရပြန်ပြောပြခဲ့သည်ထိုအချိန်မှစ၍သူသည်ဘဝသင်ခန်းစာကိုသူ့အရွယ်သူ့အတိုင်းအတာအရနားလည်သဘောပေါက်ခဲ့သည်စီးပွားရေးကတ်ဆ၍တနိုင်ငံလုံးအကြက်ရိုက်နေသဖြင့်အစာအသောက်အနေအထိုင်ဆင်းရဲခဲ့ရသောစကော့စနီသည်ချိန်မွေးမီမလောင်လက်မွေးမီမလောင်ဘဝမျိုးဖြင့်စိန်ကြကြမနေနိုင်၍မနေခဲ့ရသောစကော့စနီသည်ဆင်းဆင်းရဲရဲချမ်းချမ်းတန်းတန်းဘဝမျိုးတွင်နေထိုင်ခဲ့ရမှ
တုံးဆူတိုက်ကြားဆူကြိုက်သောစိတ်ဓာတ်မျိုးဝင်စားလာခဲ့သည်အရွယ်အားဖြင့်လဲသွေးကြွားသည့်လူပြူပေါက်အရွယ်စိတ်ဓာတ်အားဖြင့်လဲတုံးတိုက်တိုက်ကြားကြိုက်ကြိုက်ဆိုသည့်စိတ်ဓာတ်အကန့်ရှိနေပြီဖြစ်သည့်အလျောက်စကော့စနီသည်ထိုအချိန်အခါမှစေကျော်သက်အရွယ်လူငယ်များအတွင်ခေတ်စားခဲ့သည့်ဓာခုတ်ပွဲများကိုမကြာခဏစိန်ခေါ်၍ဆင်နွှဲခဲ့သည်ကြံကြံတန်းတန်းစားတော့နေထိုင်ခဲ့ရမှာစိတ်ချမ်းလူချမ်းဖြစ်လာသောစကော့စနီသည်ထစ်ခနဲဆိုလင်ခေါင်းငုတ်ခံမနေဘဲဓာချင်းချင်းခုတ်ရန်စိန်ခေါ်လေးရှိသည်ထို့အပြင်ထိုစဉ်ကဓာခုတ်ပညာရက်သည်လူငယ်လူရွယ်များလေးလာလိုက်စားကြသည့်အာကစားအတက်ပညာတရက်ဖြစ်နေသဖြင့်လူငယ်အချင်းချင်းစိန်ခေါ်၍ဓာခုတ်ကြသည့်များကိုလူမိုက်အလုပ်ဟူ၍မယူဆဘဲပညာစွမ်းပြသည့်ပွဲများအဖြစ်အများကလက်ခံခဲ့ကြသည်တို့ဖြင့်စကော့စနီသည်စေကျော်သက်အရွယ်လူပြိုဘောဘဝတွင်ဓာခုတ်ပွဲပေါင်း15ပွဲမြနှွဲခဲ့ဘူးသည်ဤ15ပွဲအနက်သူ့အတွက်အမတ်တရဖြစ်စေသည့်ဓာခုတ်ပွဲ2ပွဲပါဝင်ခဲ့သည်ပထမအမတ်တရဖြစ်ခဲ့ရသည့်ဓာခုတ်ပွဲမှာလူငယ်ပြည်ပြည်နှလုံးသားရေးရာနှင့်ပတ်သက်သည့်ပွဲဖြစ်သည်ဗီယက်နမ်မြို့သူလှပြိုဖြူတယောက်၏အခြေအတွက်သူနှင့်အခြားလူငယ်တယောက်ဓာချင်းရှင်ငွေခုတ်ခဲ့ကြသည်သို့သောထိုပွဲမှာမြည်သူမျှမနိုင်ပဲနှစ်ဦးစလုံးအရှုံးပြင်းအဆုံးပတ်သွားခဲ့ရသည်အဘဲကြောင့်ဆိုသောသူတို့နှစ်ယောက်အပြိုင်ချစ်နေမိကြသောဘီယန္နာမြို့သူလှပြိုဖြူကချေတဲ့မာလေးသည်ဓာခုတ်ပွဲကျင်းပပြီးတနင်းငွေနှစ်ပတ်ခန့်အကြာတွင်သူတို့နှစ်ယောက်စလုံးကိုကြောခိုင်းကတခြားတစ်ယောက်နှင့်လက်ထပ်သွားခဲ့သောကြောင့်ဖြစ်သည်ဒုတိယအမတ်တရဖြစ်ခဲ့ရသည့်ဓာခုတ်ပွဲမှာသူ၏ဆယ်ချိန်မြောက်ပွဲဖြစ်သည်ထိုပွဲတွင်စကော့စနီသည်ခြေလမ်းတစ်ချက်မှားသွားခဲ့ရမှာသူ၏ဘယ်ဘက်ပါမှာတဖက်လူ၏ဓာချက်ဖြင့်ရုတ်တရက်ပူကနေဖြစ်သွားခဲ့သည်တတိယ၍ကြည့်လိုက်သောအခါသူ၏ဘယ်ဘက်ပါတွင်သုံးလက်မခန့်ကန့်လန့်ပြတ်ထိသွားသောဓာဒဏ်ရာမှာသွေးများစီးကျလာသည်ကိုတွေ့လိုက်ရသည်ဤသို့ဖြင့်စကော့စနီသည်ယခင်ကပွဲတွင်အသေးနှလုံး၌ဒဏ်ရာရခဲ့သလိုယခုပွဲတွင်လည်းဘယ်ဘက်ပါ၌တေယာပါသည့်ဓာဒဏ်ရာကြီးရခဲ့တော်သည်နောက်အခါ၌သူ့ပါမကန့်လန့်ပြတ်အမာယိုကြီးကိုကြည့်ကလူအတော်များများကစကော့စနီအားတကယ်လူโซကြီးတယောက်ဟု၍ထင်မှတ်မှားခဲ့ကြသည်သို့သောထောဘတ်အစ်စ်ကိုပထမဆုံးအချိန်စားခဲ့ရစဉ်ကသူ့အဖေတန်ကဘဝသင်ခန်းစာကိုရခဲ့သလိုလူအချင်းချင်းဓာခုတ်ပွဲများနှွဲခဲ့ရမှဘဝအတွေ့အကြုံများကိုသူကောင်းကောင်းကြီးရခဲ့သည်ထို့သောတဦးနှင့်တဦးဓာချင်းချင်းခုတ်သည့်ပွဲမှရရှိခဲ့သောအတွေ့အကြုံများသည်နောက်ခါ၌တစ်ဖက်နှင့်တစ်ဖက်တနက်ချင်းရှင်ပစ်ကြသည့်စစ်မြေပင်တိုက်ပွဲများတွင်အလေးအကျင့်ဖြစ်လာခဲ့သည်ဤအတွေ့အကြုံအလေးအကျင့်များနှင့်ဆက်လင်း၍တခါကစကော့စနီကိုယ်တိုင်ဤသို့ပြန်လည်းဖောက်တည်ချခဲ့ဘူးသည်ကျောင်းသားဘဝတော်ဟာအာကစားကလပ်တွင်မှအလေးအကျင့်ရလာခဲ့တဲ့ကိုယ့်ကိုယ်ကိုထိမ့်သိမ်းမှုတွေဟာနောင်ကြတော့အင်မတန်အသုံးဝင်ပြီးအင်မတန်ကျေစွတ်တင်စရာကောင်းပါတယ်ကျွန်တော်အသက်18နှစ်သားအရွယ်တုန်းကကျွန်တော်တငယ်ချင်းကျောင်းသားတွေရှေ့မှာပထမဆုံးအချိန်ဓာခုတ်ပွဲကရခဲ့တဲ့အတွေ့အကြုံကြောင့်ကျွန်တော်ဟာစစ်မြေပြင်မှာရန်သူကတဲတဲမဲမဲဖြစ်နေပေမဲ့မဖြုံခဲ့ပါဘူးဓာခုတ်ပွဲမှာတဖက်လူရဲ့ဓာချက်အထီးခံရဘူးတဲ့အတွက်ကြောက်စိတ်ဆိုတာလည်းမရှိသလောက်ပါပဲအရေးကြီးတာဓာခုတ်ပြိုင်ပွဲမှာရန်သူရဲ့ခေါင်းကိုမိမိရရကြီးထိသွားအောင်ချိန်ပြီးခုတ်ရတယ်လို့စစ်ပွဲတစ်ပွဲမှာလည်းဒီအတိုင်းပါပဲစိတ်ထဲမှာချီတုံချတုံနဲ့ဇဝေဇဝါဖြစ်နေတာမျိုးခြေထောက်ကိုဟိုဘက်ဒီဘက်လမ်းနေတာမျိုးနဲ့အချိန်ဖြုံးမနေသင့်ပါဘူးကိုချိန်ရွယ်ထားတဲ့ပြက်မှတ်အပေါ်မှာအာယုံစိုက်ပြီးရန်သူကိုတဟုန်ထိုးတိုက်ခိုက်ဖို့လိုပါတယ်ဤစကားများကိုထောက်ရှုခြင်းအပြင်စကော့စနီသည်စိတ်ကူးရင်တမမဟုတ်လက်တွေ့တမဖြစ်ကြောင်းကောင်းကောင်းကြီးသိတာနိုင်သည်အထက်တန်းကျောင်းသားဘဝတွင်တင်ယူခဲ့သောဘာသာရပ်များကိုကြည့်ရင်ဤအချက်မှာပို၍ထင်ရှားသည်သူတင်ယူခဲ့ရသောဘာသာရပ်များမှာလက်တွေ့ကြသောတင်ချာဓာရုပေဒယူပပေဒစသည့်ဘာသာရပ်များသာဖြစ်သည်တမိုင်းပထဝီတတနိကစသောစိတ်ကူးရင်ဘာသာများကိုသူလုံးဝစိတ်မဝင်စားတင်လည်းမတင်ကြခဲ့ထို့ပြင်စကော့စနီနှင့်အခြားအခြားသောတပ်မှုများစစ်ဗိုလ်များအကြားတွင်မတူကွဲပြားခြားနားနေသောအချက်တစ်ချက်ရှိသည်များသောအားဖြင့်စစ်တပ်တရက်တွင်စစ်ဗိုလ်ယာရုတပ်မှုယာရုရှိနေကြသူများသည်ဂုံတရေရှိချမ်းသာသောမိဘများမှမွေးဖွားလာကြပြီးတက္ကသိုလ်ကောလိပ်စသည့်အထက်တန်းပညာများကိုတင်ကြားလာခဲ့ကြသည့်ပညာတတ်လူဒန်းစားများသာလျှင်ဖြစ်ကြသည်သို့သောစကော့စနီမှာဤလိုစစ်ဗိုလ်မျိုးဤသို့
တက်မှုမျိုးမဟုတ်သူတွင်ပညာတဲ့လူတန်းစားများ၏အတတ်ပညာနှင့်အရေးအချင်းများလုံးဝမရှိပညာတဲ့ညာများလည်းမရှိရုပ်စွာအစုံဘေးလူများကသူအားပညာတဲ့ပုဂ္ဂိုလ်တယောက်ဟု၍အထင်ကြီးလာယုံများလောက်အတွက်ပင်စာအုပ်တအုပ်ကိုအစမှအစုံဟန်ဆောင်ပန်ဆောင်ဖက်လေဖက်ထားမရှိသည့်အထိစာဖတ်ဝါသနာနည်းခဲ့သည်ထို့သောပညာတဲ့အချင်းအကျံများနှင့်စိတ်ကူးရင်ဝါရကိုလုံးဝလက်မခံသောစကော့စနီသည်နိုင်ငံရေးနှင့်ပတ်သက်၍လည်းလုံးဝစိတ်ပါဝင်စားခြင်းမရှိနိုင်ငံရေးဆိုသည်မှာအချိန်ဖြုံးသောအလုပ်တစ်ခုဖြစ်သည်ဟု၍ပင်တယူတန်တစ်ဖက်သက်စွန့်မတ်ထားခဲ့သည်သို့သောသူ့အသက်20ကျော်အရွယ်နာဇီပါတီအရှိန်အဝါစတင်ကြီးထွားလာချိန်တွင်မူသူသည်ပါတီဝင်အဖြစ်ရှောက်လွှာတင်ခဲ့သည်နိုင်ငံရေးကိုစိတ်ပါဝင်စားခြင်းမရှိပါပဲလျက်နာဇီပါတီဝင်အဖြစ်ရှောက်လာတင်ခဲ့သည်ကိုသူတငယ်ချင်းအပေါင်းအသင်းများကတအံ့တအောဖြစ်ခဲ့ကြသည်ဤအချက်နှင့်ဆက်လျင်း၍သူကအကြောင်းပြခဲ့သည်မှာစီးပွားရေးအရချွတ်ချုံကြနေသောမိမိတို့ဩစတြေးလျနိုင်ငံလေးသည်ဂျာမနီနှင့်ပူးပေါင်းလိုက်ပါကအဘက်ဘက်မှတိုးတက်ဖွံ့ဖြိုးလာမည်ဟုယုံကြည်သောကြောင့်ဟူ၍ဖြစ်သည်မိတို့ပင်ဖြစ်စေနိုင်ငံရေးကိုလုံးဝစိတ်ပါဝင်စားခြင်းမရှိခဲ့သောစကော့စနီသည်တနေ့သောအခါတွင်လူမှန်သမျှနိုင်ငံရေးတောက်တော်ဖြစ်သည်ဟုသောသဘောတရားအဆိုအမိန့်ကိုသူကိုယ်တိုင်လက်တွေ့ကြုံစရာဖြစ်လာခဲ့သည်ထိုအချိန်မှာ1938ခုနှစ်ຫນွေဦးရာသည်တခုသောနေ့တစ်နေ့ပင်ဖြစ်သည်နေရာမှာဩစတြေးလျနိုင်ငံမြို့တော်ဗီယက်နာမြို့တွင်ဖြစ်သည်ထိုအချိန်ကတနေ့တခြားအချိန်အဝါကြီးမားလာသောနာဇီပါတီကိုလိုလိုလားလားထောက်ခံသူများနှင့်မလိုလားရှုံ့ချသူများ၏ပရိပခါကြောင့်ဩစတြေးလျနိုင်ငံကလေးတွင်ပြည်တွင်းရေးရှုပ်ထွေးနေခြင်းဖြစ်သည်နာဇီဂျာမန်နှင့်ပူးပေါင်းရန်ငင်းဆန်သောဩစတြေးလျအစိုးရအဖွဲ့ပြုတ်ကျခဲ့သည်မှာပူပူနွေ့နွေ့ရပ်ပိုင်းများသာရှိသေးသည်ထိုနေ့ကဝင်ကြီးချုပ်အသစ်ဖြစ်ဟစ်တလာရွေးချယ်ထားသောနာဇီခေါင်းဆောင်သည်အစိုးရယုံအဆောက်အုံဒါသာဆောင်မှနေ၍မိကုံပြောကြလျက်ရှိသည်ယုံရှိကွက်လက်ကြီးတွင်မူရောမလူလူပရိသတ်ကြီးသည်ဝင်ကြီးချုပ်အသည့်ဤမိကုံးကိုနားထောင်ရင်းရုပ်ရုပ်တဲတဲလှုပ်လှုပ်ရွရွဖြစ်နေကြသည်ပတ်ဝန်းကျင်တစ်ခုလုံးမှာအတန်ချက်ဆက်မှတဆင့်ထွက်ပေါ်လာသောနာဇီဝင်ကြီးချုပ်သည်ဤဟိန်းဟောက်တံများချင်းချောက်တံများဖြင့်ပဲ့တင်ထက်လျက်ရှိနေသည်အခြေအနေမှာတစုံတရာဆိုးဆိုးဝါးဖြစ်နိုင်သည့်အနေအထားမျိုးရှိနေသည်ထိုအခါအစိုးရယုံအဆောက်အုံနှင့်ဘေးချင်းရှင်နေသောလမ်းမကြီးပေါ်မှာလူအုပ်ကြီးတဲတွင်ออโตสกอสนีอาမထင်မရှားတွေ့မြင်ကြရသည်သူသည်ထိုနေရာသို့အကြောင်းမဲ့ရောက်ရှိနေခြင်းမဟုတ်သူပါဝင်ထားသောဗီယနာအာကစားကလပ်မှခေါင်းဆောင်များ၏ညွှန်ကြားချက်အရဝင်းကြီးချုပ်အသည့်မိတ်ကွန်းဟောပြောကြသည်ဤနိုင်ငံ၏တရားပွဲသို့လူလူပရိသတ်ကြီးကိုထိမ့်သိမ်းဆောက်ရှောက်ရန်ရှိနေကြသောရဲအဖွဲ့ဝင်များအားကူညီ၍လှူအားပေးရန်ရောက်ရှိနေခြင်းဖြစ်သည်စကอสနီသည်အတန်ချဲ့ဆက်မှတဆင့်ထွက်ပေါ်လာသောနိုင်ငံရေးစကားလုံးများကိုအမှတ်မထင်နားထောင်နေကြရုံအဆောက်အုံဤဘေးတစ်ဖက်မှဝင်းတကားကြီးပွင့်လာပြီးမော်တော်ကားကြီးတစ်စီးထွက်လာသည်ကိုလှမ်းမြင်လိုက်ရသည်အသေးအချာကြည့်လိုက်သောအခါကားနောက်ပိုင်းတွင်တမရာကြီးမီကေလတ်လိုက်ပါသွားသည်ကိုတွေ့လိုက်ရသည်ထိုအခိုက်မှာပင်အာကစားကလပ်တာဝန်ခံသည်ရုတ်တရက်သူ့အနားသို့ဗျုံးကနေရောက်လာပြီးသူ့ပခုံးကိုလှမ်းပုတ်လိုက်သည်စကော့စနီမင်းကတော့ဖြက်ဖြက်လက်လက်ရှိပါတယ်။အာကစားတာဝန်ခံသည်စိုင်းမစင့်ဘုံမစင့်ထိုးထိုးပြောလိုက်ပြီးနောက်စကော့စနီအားတမရာကြီးစီးသွားသောမော်တော်ကားနောက်သို့ချက်ချင်းလိုက်သွားရန်တာဝန်ပေးလိုက်သည်။သူပြောပြချက်အရဆိုရင်တမရာကြီးသည်ယခုအိမ်တော်သို့ပြန်သွားခြင်းဖြစ်သည်။တစ်ချိန်တည်းတွင်နာဇီကာကွယ်ရေးတပ်ဖွဲ့ဝင်များသည်လည်းအိမ်တော်သို့သွားနေကြပြီဖြစ်ရာအိမ်တော်တွင်အသင့်ရှိနေကြသောအဆောင်တပ်များနှင့်ထိတ်တိုက်တိုးပြီးပရိပခါဖြစ်နိုင်စရာရှိသည်အစင်မသိလင်တစ်ဖက်နဲ့တစ်ဖက်ပြစ်လာခက်လာဖြစ်ကုန်ကြမည်ကိုစိုးရင်ရသည်တို့ဖြစ်ရာစကော့စနီသည်အိမ်တော်သို့တမရာကားကိုကြော်တက်၍အမြန်ဆုံးရောက်အောင်ကြိုသွားပြီးဝင်းကြီးချုပ်သည်အမိန်အရဆိုကအပြိုင်ဖြစ်နေကြသောလက်နက်ကင်တပ်ဖွဲ့ဝင်များကိုထိန်းသိမ်းရန်ဖြစ်သည်အကယ်၍တစုံတရာပြဿနာပေါ်လာပါကဝင်းကြီးချုပ်ထံဖုံးဆက်အကြောင်းကြားပါဟု၍လည်းအာကစားတာဝန်ခံကစကော့စနီအားမှာကြားလိုက်သေးသည်စကော့စနီသည်ချက်ချင်းပင်သူ့ကားပေါ်သို့ခုန်တက်ကာမောင်းထွက်လာခဲ့သည်ထို့သောသူ့ရှေ့မှခက်စောစောသွားသောတမရကားကိုလှမ်းမြင်လိုက်ပြီးမိလူဆဲဆဲအချိန်မှာပင်န
Nazi Kakwe, Tepo, Lai Palato, Kana see Tonzi Kandi, Taniyama Tabolabi, Tamara Kanoma, see Danui, Lai Patwa Jadiku, Twimi Layadi, Topia, Tudi, Tamara Kasido, Beni Nemia, Chomatana, Chetagayadi. He a dina soling, Nazi Kagwe, Tepo Wimiani, Asuya Asanta Damiai, Lenakan, Pribakamia, Tamanai, Simia, Mocha, Polaro Mida Piti, Tamara Inoshido, Scorsini Yoshi Dodo, a chainwe, Tamarama, Tukaboma Sinwe, Inoredo, Winwagavi Piti, To a chainwe, Nazi Kagwe, Tepo Wimiadi, Turo Sida do Kamia Boma, Karaka Sini Jazavin Shididi, Turo Alo, Le Weber Lamonwe, Nazi Sajadase. Lapamia, Patajali, Achoma, Chalomumia, Katutajadigo, Dumiadi Scorsnidi, Tukaboma, Pyongane Consin Livy, Tushima, Paisoni Jado, Nazi Tepo Wimago, Pesha, Shoundinga, Tamarata Dodo, Liga Boto, Apielua, Tala Dogedi, Ligata Wakanui, Tamarago Milagea, To Chemabe, Ligatema, Asoya Asan Tamutayati, Chalomu, Lama, a Tinkai. Pasama, oh heka, a cha sound tatamiani atu, piezeladi would do layati. Hey ya, Maja, pielame. A sound tamui or the masomi mabe, Nazi tepo in Yagale, Legabodu, the regent, Peter Lagaya, Scorsnima, Tamarani atu, Lega lewe, a poma a soya sound tamiani, Alma Nazi poem yaja, Nayota, Yabunya bay, mini jarodi. Napasaloma, tanamiago, a think I we. Tapani tapa, chaina jabi, pity. Saka mani twin, tana bianwa miama, jizamia, palu pianalu, twala jarom pity. Scorsini, shota yet two gone pola di sakalomiao, pasama, topolai di. Kamaro yamalo jane, jobura, not on jaza. Liga boni, liga oma lana gaimia, napasalo, piongane, a dinga, jaunwa jadi. Idwin, liga lema. Tamara, Michaela's D, Tupa Winjanwe, Yoyota de Pinito, a chain nego, the under opica, Yote a lammy lady. Nebao, Taba Lupicharo. Tamaradi, a taba mego, Midua, Medi Huwe, Matiave, Yote a Tamarita Mila Bima, the Sate, two Binado Janido, Scorsnia, Pokalika, Data, Mila Biadi. Mego, Piacone. Genoa, we each joke a lula de Luba. Tamara ye long joy to it. When ye joke at you know, down in Bele Bari. Majoye, posa meji nai mare. Tamara ye a mego, scores niga, a tapa a die, Masima to a piapi like the set heaven, to the two a po, liga, the tear drain. To name Yanachinza Yanito, a soya a santa muale, iniare, the zonta ya lenda guy, but eba capi wage baga, tamui down with pitchon, cut diti pure like the. Scores ni is a kaja, tamuma, yota ye, baloya mamati of chitwagedi. Tono, Puyti Jazzy and Dwe, Lolose, the Pandit the Per, Chelun Lelum appear on Malojave, a Chenego Tainabi, Ponsa Gijadi. Edwin, Winji Jodi, Telephone Money, a Cheni Yaku, Tamarajia, Chimbiani on Namakabe, Tamarajine, Sagabio Vino, Scores Niole, Yakuka the Brig Macama Pierre, Tainega the Adwe, Jesu Dinja, Dijabio Light Edi. Now so night. Tamarajin at Qua, Napasalo Yonji Moo, a Piwa can you Yajibi Pito Scorsinidi, Yote Yet, Chachin, a Soya Tatamiani, Nazi Tepoinai, Gons on Pituagedi. Scorsini, a Maya, a Soya Assanta Tamiaga, Tamara Enoi, a Dwin Lacan, Nazi Tepoinaga, Enoi, a Pimbago Lacan, South Shaw Giant, Darwin, a Didi, Quayway, you dogajadi. Topin, Tony Tuyaka, Lenaga, Bribeca Piemia, Pilu Sese. Pagwemi a chain edo, Yoshi nido, Vienna Muroma, Scores ni swansan jajo, the netan tashamia, Majaya robe, Ninian tayazwa, shinigedi. E pipia miama, a chain gala api, minion by miada jagedi, dodo, e minion by miado, a chain lady, Vienna mudu muda miai, Ganyamao de lacan, two madison, Austria nyan lene, Nazi party, now ye would lacan, a song of your bigedi, a chain lipiti. Emia Durano a chingala drain, Emia a yeji do piemiago, a song of your bigger duma, odd do scores nipi pity. A ye jolane, she don't chard on pier, do we we, jay a nijim machibe, the zone the cool, depia tata, somiaka, nyamia, tata, lotato scores ni, a swan sadi,
မမျော်လင့်မဲလက်နက်ကိုင်ပြိပခါတစ်ခုကိုအချိန်မီတားဆီးနိုင်ခဲ့သည်အကျိုးတရားမှုအတိုင်းအတာအဖြစ်ကြီးမားလာသောဤအဖြစ်ပြက်ကလေးသည်စကော့စနီအစွမ်းအစနှင့်အရေးအချင်းကြောင့်သူကိုယ်တိုင်မမျော်လင့်မဲအမှတ်မထင်ရရှိခဲ့သည့်ပနာမအောင်ပွဲတစ်ခုပင်ဖြစ်သည်